ဟုတ်အဲ့ဒါလည်းအခုဟိုပေါ့လုံနေတယ်ပေါ့ process လုံနေတော့ပေါ့เนาะအဲ့ဒါတော့ဟိုဇက်ကလည်းဒါတိချပြင်ဆင်มาရမယ်ဇက်ဖြစ်နေတော့ဟုတ်ကဲ့အင်းပေါ့အဲ့လိုပေါ့ဒါပေမဲ့အခုဘာမှဟိုဘယ်လိုခေါ်မလဲအခု ready မဖြစ်သေးပါဘူးဟုတ်ကဲ့ဟုတ်ကဲ့ဘူရောပေါ့ဈေးမသလို့ဆိုတိတိပမာတော့ရာဇဝင်ကလည်းဖြစ်နေတယ်ဟုတ်ကဲ့ရှင်ဟာရင်ခုံတာတော့အရန်ပေါ့ဟုတ်တနိုင်မို့လားအဓိကဦးတနေရကပြောသလိုပါပဲအချစ်ကားကောင်းကောင်းလေးကြည့်ကျင်တဲ့သူတွေလာကြည့်ပါလို့ပြောချင်ပါတယ်နောက်တစ်ခုကမနေ့ပြန်ပေါ့နော် press you ဆိုတော့အဲ့မှာကြားမဲ့အတန်တွေကိုလည်းစင်ခုံပါတယ်ဟုတ်မိုးနောက်ပေါ့ဟုတ်ပါတယ်ဖြစ်မယ်ကြည့်ကြတာမိုးနောက်ဟုတ်နော်အရင်အချစ်ကြီးရဲ့တန်ရုံးစင်ကြီးရဲ့ကောင်းပါလေးပေါ့ဟုတ်ဟုတ်ကဲ့ပါဆရာဘုန်းဆွေနဲ့ဒီကလက်ချခြင်းလို့ခင်ဗျာပြန်မမရှိလေတာယုံစင်ကြည့်ပါလေချစ်ကြည့်ပါလေဟုတ်ဖြစ်လာလောဖြစ်လာသူချက်သူကောင်းပါလေရအောင်သူ့ဆောက်နေရမှာဟိုဘောရတဲ့အိုက်ဂျင်တော့ပေးလာကြည့်တယ်တော်တော်လေးလဲလို့ပြောများလို့ရဲ့အစ်ကလည်းဘယ်တိုင်းနဲ့ပြန်ဆက်လာကြလဲဆိုအားရလဲပြောရအောင်လုရှင်ရုံမှာဇက်ကားပြရတဲ့အခါကြည့်ပြီးရင်တော့ပို့ပြီးတော့တည်သွားလိမ့်မယ်ဟိုဘလောက်တိပေးတာအိုက်ဂျင်လာကြပေးတဲ့ပို့ရောအလားကြည့်နေတယ်စိတ်တိုင်းကြမှာပါသူပြိတက်တည်းရတာစိတ်တိုင်းအရန်ကိုကျင်းတ်ကြမှာပါဟုတ်ရုပ်ရှင်ကတော့ကီတိုဘဏ္ဍကားဘဏ္ဍကားဆိုပြီးတော့ညှိထားတာရှိတယ်ပေါ့နော်ဒါပေမဲ့တည်တည်ချာချာအခုဇက်တီပါတွေကလည်းရွေးရမှာနဲ့ညှိရမှာတွေတိုင်မြင်ရမှာတွေရှိပါသေးတယ်ဟုတ်ပြီးတော့ရုပ်ရှင် series ပေါ့ဟုတ်ကီဇလန်ကစားရတော့ပြောထားတာရှိတယ်အခုဇလန်းကမသိဇလန်းနည်းနည်းပြင်ဆင်နေတော့မဲ့မလို့အတိမပေးသေးတာပါဟုတ်ဇလန်းတွေရတဲ့သူစိတ်ဝင်ပါ့မလားအဲဇလန်းတွေဟုတ်စိတ်ဝင်စားပါတယ်ဟုတ်ကဲ့ပါဘာဇလန်းတွေရောဘယ်လိုဆိုလဲဆိုင်ဆိုင်ပြီးတော့ပြည့်တက်စောင့်ကြည့်ရအချိန်လည်းရောက်လာတယ်လေဟုတ်အားလည်းပြတ်သွားတယ်ကောင်းပါတယ်အဓိကတော့ပြည့်တက်တယ်လည်းအများတန်းမဝေးတော့ဘူးပေါ့နော်ဒါပေမဲ့အခုအဓိကတော့ဘယ်လိုခေါ်မလဲဇလန်းတွေကလည်းနိုင်ငံတကာမှာဆိုရင်အရန်ဘယ်လိုခေါ်ပြည့်တက်စိတ်ဝင်စားခြင်းခံရတာပေါ့နော်ဒီမှာလည်းဇလန်းနဲ့ကောင်းကောင်းလေးရိုက်စေခြင်းတယ်ဟုတ်